အင်ချမ်းမြေကန္နာမှာဘန်ကနေခြေလိုရတဲ့အင်အားချင်းဝင်တဲ့စောက်လိုရေးကန္နာတွေကခြေတဲ့အင်အားချင်းဝင်နှမျိုးရှိပါတယ်၂၀၁၈ခုနှစ်အတွင်းမှာတော့အင်ချမ်းမြေလောကနဲ့ဘန်တွေခြေဆက်မှုအားကောင်းလာပြီးဘန်ကနေတဆင့်အင်အားချင်းဝင်ခြေယူပြီးအင်ချမ်းမြေဝယ်ယူလို့ရအောင်လှုပ်ဆောင်မှုတွေမြတ်ပြလာခဲ့ပါတယ်ဒါပေမဲ့ ပန်းကနီအင်ယာချင်းွေချေးယူပြီးအင်ယာဝဲယူပါကအနည်းဆုံး၃နှစ်ကနေ25နှစ်အထိချင်းွေကိုအရေးကြအချင်းကြကြပြန်ဆက်နိုင်ပေမဲ့ဗန်ဒိုးနုံဟာ7300ဂိုင်းနှုန်းဖြစ်တဲ့အတွက်အင်တန်မိုးဟာနောက်ထပ်10နှစ်ကြာတဲ့အခါမှာပေးရတဲ့အတိုးနှုန်းဟာအင်တန်မိုးနှိပါရှိနေပါတယ်။လက်ရှိအင်ချမ်းပြေလောကမှာစောက်လော်ရေးကုမ္ပဏီတွေကအနည်းဆုံး2နှစ်ကနေအများဆုံး6နှစ်ထိသာချေးတဲ့ဂျူဝိုက်တက်ခန်းတွေကိုသာဝယ်ယူသူအများဆုံးဖြစ်ပါတယ်။စောက်လော်ရေးကုမ္ပဏီတွေကချေးတဲ့ အင်ယာချင်းဝေဟာတခြား company တွေမှာအတုံးလုံးอยู่维มั้ย company အများစုကတော့အတုံးမอยู่ပဲခြေတဲ့အချင်းဝေဖြစ်ပါတယ်ကျွန်တော်ဒီအင်ယာချင်းဝေဆိုတဲ့အခါမှာနှစ်ပိုင်းနှစ်မျိုးရှိရေပေါ့เนาะပထမတစ်မျိုးကတော့ကျွန်တော်ဒီ developer ပေါ့เนาะဒီဆောက်လုပ်ရေး company ကိုယ်တိုင်ပြီးတယ်အင်ယာချင်းဝေတွေရှိတယ်ပြီးရင်ကျွန်တော်တို့ band တွေကနေပြီးတော့ထုတ်ခြေပြီးတယ်ကျွန်တော်အင်ယာချင်းဝေတွေရှိရဲ့အဲ့တော့ဆောက်လုပ်ရေး company အများစုကတော့ကျွန်တော်တို့ဒီအင်ယာချင်းဝေကိုကျွန်တော်တို့ဟိုနေ့ကလာရှေ့ရှေ့ကြာကြာကိုကျွန်တော်ပြီးလို့မရပါဘူးသူတို့ကတော့ပြီးတယ်ဆိုရင်တစ်နှစ်နှစ်နှစ်သုံးနှစ်កောင်နေပြီးအများဆုံးလေးနှစ်လောက်ထိဒါကျွန်တော်တို့ပြီးတာကိုကျွန်တော်တွေ့ရတယ် ဒီဒီဗန်ဒီကတော့ကျွန်တော်တို့ဒီအင်ရချင်းတွေကိုဟိုအနေဆုံး၃နှစ်လောက်ကနေပြီးတော့ကျွန်တော်အများဆုံးကျွန်တော်25နှစ်ချီကျွန်တော်ပေးနိုင်တာကိုကျွန်တော်တွေ့ရပါတယ်ခင်ဗျ။အဲအတွက်ကြောင်းကျွန်တော်နှစ်ကာလအပိုင်းချာมาကျွန်တော်꽈သွားတာကိုကျွန်တော်တွေ့ရပါတယ်ခင်ဗျ။ဗန်ဒိုးနှုံးဟာအစင်လာအရမြားလာခဲ့တဲ့အတိုးနှုံးဖြစ်ပြီးစီပွားရေးကဏ္ဍအထူးသဖြင့်စောက်လူရေးလုပ်ငန်းရှင်များကချင်းငွေကဏ္ဍမှာဗန်ဒိုးနှုံးတွေများတဲ့အပေါ်အမြင်ရန်ပြောမိမယ်လက်ရှိချိန်ထိ ဗန်တို <friction curs CDU> းနှုံးွှတ်ချမှုမရှိသေးပါဘူး။ဒါကြောင့်အခုလည်းရှိပြပပန်သုံးခုဝင်ရောက်လာဖို့သဘောထားရှိနေတယ်လို့မြန်မာနိုင်ငံအင်ချမ်းမျိုးဝန်ဆောင်မှုအထင်တူတရားဥက္ကရာဦးတန်းဦးကပြောပါရတယ်။တကယ်တော့ဗန်ရည်လှုပ်ရှားမှုပြီးပြင်းဖြစ်လာပြီးအခွင့်အလမ်းလေပြေဝလာပြီးဆိုတော့အရှမ်းမေဈေးကွက်အပေါင်ဝင်မြန်မာစီးပွားရေးတခုလုံးမှာအနေထားပြောင်းသွားနိုင်ပါတယ်။ကောင်းမယ့်ဘက်ကိုဦးတည်လာမှာပေါ့။ဆောင်းလို့ရေးကုမ္ပဏီတွေကခြေတဲ့အင်ရန်ချင်းဝင်ဟာ ဟိုရင်ကလေးကရှိနေတာဖြစ်ပြီးလက်ရှိအိမ်ချမ်းမြေဈေးွက်ထဲမှာစောက်လုံးကြီးကုမ္ပဏီကချင်းငွေနဲ့ဝယ်ယူသူ20ရာဂိုင်းနှုန်းငွေလက်ငင်းဝယ်ယူသူ20ရာဂိုင်းနှုန်းနဲ့ဗန်ချင်းငွေနဲ့ချိတ်ဆက်ဝယ်ယူသူ15ရာဂိုင်းနှုန်းသာရှိနေကြပါသေးတယ်။အဲဒါကြောင့်ဗန်အိုးနှုံ300ရာဂိုင်းနှုန်းဟာအိမ်ချမ်းမြေဈေးွက်အတွင်မှာများပြားနေသေးတာကြောင့်ဗဟုပန်အနေနဲ့အိုးနှုံကိုတစ်နှစ်တစ်နှစ်ကိုအနည်းငယ်စီလျှော့ချပြီးအိုးနှုံ100ရာဂိုင်းနှုန်းအောက်ရောက်အောင်လျှော့ချပေးမယ်ဆိုရင်ပန်ကနေတဆင့်အိမ်အချင်းငွေနဲ့အိမ်အဝယ်ယူသူတွေ냐လာပြီး อีอมยามีตูลือด้วยตะมากเอียนเชมีโลกาจีทุกคนมาต๊อดတ်กาวมวนลานัยมาเด